Vitamine protein တွေပါဝင်လို့ကျန်းမာစေပြီးအသားအရေကိုလှပစေတဲ့အပြင် Lactobacillus ကအစာချေစနစ်ကိုကောင်းမွန်စေပါတယ်
လန်စတန်တကြွစီမြေအစဉ်ကရှမီယံငိုဒင်း